哪个家的谁家的中哪个八中哪个九八中哪个的尾巴大尾巴大尾巴大看病哪个八中看病的八中我们找到弟弟的我看你哪个八中我看你哪个八中妈妈表妹你哪个八中妈表妹你哪个三八这些八中哦，这是个不是白金，没什么啦。没着。这是个不是白金啊？没必要问你的啦。爱打八中。还是叫没人来，还是说没标本那个？没那乌兰那的啦？哎，那巴中，这没标站着，哎，都还那标标，这下边没得了，要给钱也麻烦。要来骂多骂，要把骂人多没地道，哎，我们不要问你。家哪个不主动？哪个家？哎，哪个巴中？哪个巴中？没看见哪个巴中？看病哪个八中？我们那大，地里大。我们那大地里大。啊，地里大，人不要吧？人不要吧？那些怎么不听嘛？地里大呗，八的。哎呀，阿德瓦的就可了不？阿可？阿德瓦吧，伊里达的，冇不啦？看病哪里吧的？古本宝带出来看病哪呗，冇啦？好在里话来看病哪呗？那个爸母讲了，不要你家的瓜还是不跑出来的？去在里话来看病呢？好在里话来啊？看病。亚达噶不主动？亚达。哎啦，五百，嘎达个嘞不主动，五百多，五百的喂，冇不啦？哎啦，我这个亏的呀嘞，我不理解怎么把路标把存嘞，那标得到不？阿多阿有四大颗，八颗。阿多阿有四大。阿多阿的嘛，老板这起毛还没包啦。哎呀，没看你那把路大着。啊哈，我这下怎么把路标把路收麻烦？
อาตวะอยู่ซี้ล่ะบากอล่ะอะล่ะบาตรงสุสรามรณะมงสายะโซล่ะสรามรณะมงสายะปิริฏฐานะไม่เป็นน่ะต้อปิริฏฐานะไม่เป็นน่ะต้อนากะจ้าเนี่ยล่ะกะผิดชิ้นเปลี่ยนชิ้นโอราเดสรามรณะหมดล่ะครับผิดตาดิเป็ดตาดิไม่ตันเนี่ยผิดตาดิเป็ดตาดิไอ้อะไรผิดตาเป็ดตาเว้ยสรามรณะมงสายะ ปิริฏฐานะไม่เป็นน่ะต้อปิริฏฐานะไม่เป็นน่ะต้อนามสรามรณะไม่ใช่หูล่ะใช่ครับเอ้อล่ะติดล่ะไม่ติดหูจ้าได้หาเป็นติดแล้วงาจ้าได้รู้ติดตัวติดเอ้อน่ะปริสัตตมุปปะปริสัตตมุปปะจ้าได้สรบาขอร้องสรามรณะ ญาติเลยสว่าบารงสรามรณะวันนี้เมเนเฉยไล่แต่ไม่จ้าอูล่ะครับครับญาติจ้าไล่ตาบาขอรงสรามรณะเอ้อพี่ชิ้นเป็ดชิ้นก็ติมาขยะวะยะกုံเนี่ยเป็ดเลยติมาสึกก็ไม่ซ้อเลยท้องไม่ซ้อเลยขยะวะยะโซสรว่าสึกซ้อได้ยอขยะวะยะกုံน่ะเป็ดตาเลยบาตัวเลยขยะวะยะซ้อจีซัง ญาติอะไรขยะวะยะโสจีซังญาติครับกุญนาเป็ดตาแลขยะวะยะกุญนาเป็ดตาดิขยะวะยะสว่าสรามรณะขอดาเด้บาขอรงครับเอ้ๆเอ้อล่ะกูไม่ตีเว้ยผิดนี่เด้เอากะล่ะเอามากวนแลแลหลุถั่วฉินเด้อะหลัวดิบ่สึกผิดเด้บาผิดตรงเอ้อล่ะสรามรณะดิ ญาติอะไรบาดงสรามรณะครับเอ้สกาပြောจินน่ะแลบาดงสรามรณะครับตั้นน่ะแลบาดงสรามรณะจี้ตาแลบาดงสรามรณะไอ้นี่สรามรณะมาตุยวีเด้สรามรณะมงสายะสรามรณะมงสายะสรามรณะไหนตุยวีเด้สรามรณะไหนเด้เอามาตุยสรามรณะกูไม่ติรู้สิงาจ้าเด้เอ้ตุยวีตั้วเด้ งาပြောတယ်ခံပြင်းတာကြတော့ငါပြောတယ်ဟုတ်တယ်မဟုတ်လားအဲ့လိုဟာမျိုးငါလုတ်ရှင်တယ်ငါဘာဖြစ်ရှင်ရှင်တယ်ပေါ့ရည်ရှင်တယ်ငိုရှင်တယ်အဲ့လိုဟာတွေမျိုးတွေရောပေါ့အဲ့ဒါဘာဖြစ်တာတော့ဆိုရင်သရမဏေသရမဏမုံစာယသရမဏမုံစာယပိလိတာနာမပိနာတော့ပိလိတာနာမပိနာတော့ ไม่ได้ละอาเพียงไม่ได้ละอาเพียงปิริฏฐานังปิริฏฐานังนิสสะอกุณโณตูรุอาเออๆๆสรามรณะเป็นนิสสะนี่แหละนิสสะตะขันยะรอเอ้อทุกข์ทิสสะขอละบ่ทุกข์ทิสสะบ่กู มาคันเพียงไว้ผิดมาบาผิดมาโดนบาผิดมาโดนกิเลสตากุมมาเนี่ยอาตวะกุมมาอาตวะกุมมาคันเพียงอาตวะไม่สิอยู่ล่ะสิล่ะไม่ได้มาคันနိုင်น่ะหรอครับว่ารู้ว่าได้ป่ะเนี่ยไอ้หลุติมาเยอะได้ยงเล่ตะกุมไม่ผิดเตื้อ นะเปื้อดอองงาเตียนเป้เนี่ยล่ะเตียนเป้เนี่ยไอ้หลูก็คันไหนมะติคาได้อาตวออาตวานะตมุปปาทาอาตวานะตมุปปาทาอวิชชาสะปวัตติเว้ยสาสะโหติเอ้ออะเดี๋ยวอาตวอยู่ซี้ดาเดมะคันไหนนาเดียดาก็สาหลูเปาะเนี่ยเฮากะล่ะโกผิดตาอูสาเนไตเปาะอะเดสาสวาปริยะ เออปริยัติเนี่ยปฏิปักกะแล้วเออคันเพียงเนี่ยคันเพียงน่ะโหติสรามรณะสรามรณะตวยเวยได้ตัวสรามรณะไหนงาโลไม่ตวยเวยอูล่ะตวยเวยล่ะสรามรณะไหนตูโลก็ไม่ตวยเวยอูล่ะตวยเวยครับยอกจ้าโลก็ไม่ตวยเวยอูล่ะตวยเวยครับเอ้อล่ะผิดนี่ล่ะไม่มาโลก็ไม่ตวยเวยอูล่ะตวยเวยครับนำเหรินเนี่ยก็ไม่ตวยเวยอูล่ะตวยเวยครับชิ้นเสบาโดสรามรณะ สรามรณะไหนผิดตาเป็ดตาก็บ่าโดสรามรณะเอ้อปาลีโลไม่ပြောได้ลูกปาลีโลပြောได้ลูกสิยังถ้าสรามรณะเว้ยสรุปสิยัง
အဲ့စိတ်ကလည်းနိုင်တယ်အဲတသိတ္တမနုရခေထာဆိုတဲ့ဟာမှာလဲအဲ့စိတ်ကဝိတိကမဖြစ်မဲ့စိတ်ကိုနှိတ်ကိုရတယ်မုံရောနေတဲ့ဆင်ကြီးကိုချွန်းနဲ့ကံပြီးနှိတ်ကိုတလို့အဲ့ဒီစိတ်ဆိုးတာတော့မခံနိုင်တာတော့မခံကျင်တာတော့ဒီကလက်တွေခြေတွေပါမှာမဟုတ်လားပါပါပါဘုရားအဲ့ဒါဝိတိကမဖြစ်မှာမဟုတ်လားဝိတိကမဆိုပါတော့ ลงจุราสวบารงอายุกันครับอ่ากิเลสตาไม่ပြောอ่ะไม่ပြောอ่ะไม่ပြောได้พุงโกโกโกกิเลสตาไม่ရှိဘူးล่ะရှိသလားရှိပါတယ်ครับအဲ့ဒါတွေမရှိအောင်လုပ်ပြရမှာဒါမှအာသောကုံမှာပေါ့မဟုတ်ဘူးလားမှန်ပါတယ်ခမင်းနာတယ်ကိုခမင်းနာရှိနေလို့ရှိရင်ကဲတရားနာတာ ပါထူးတယ်ဦးနားမပြောပါဘူးအာခရုစားဖြေးတာကတော့ကိုယ့်အကိုမခံပြင်းအောင်လုပ်ပါလို့ဆိုမှမခံနိုင်တာရယ်ခံပြင်းတာရယ်ဟုတ်တာမဲလို့ရှိရင်မပြောနိုင်တာရယ်အဲ့ဒါဘာတွေတော့အာတော်ဝ ပရိသတ်တမောကလည်းအာတော့ယောစီးတယ်ခေါ်ဘာခေါ်အာတော့ယောစီးတယ်ဘာပြုတော်တော်ဆိုဇရာမနမနိုင်တွေးဝင်းနေတယ်တဲ့နားကြတာဘာတော့ဇရာမနမနိုင်ပါဗျာအိုးတည်နေတာနားကြတာဘာတော့အိုးတည်နေတာအဲအိုးတည်နေတာဟောလူတွေကောင်ကကြားတော့တမှုတွေ့တမှုတွေ့မရဏဟောဟောဟောလူတွေကောင်ကဘာတော့အိုးတည်နေတာ ဒီအိုတေနာကောပရမတ္တအဲအဲ့ဒါလိုအဲ့ဒါလိုဒါလည်းအိုတေတာပဲသရမဏလို့သူ့ကိုနာမည်ပေးတာမုန်ဆိုင်အဲ့ဒီသရမဏကိုတွေးဝေတာကငါကြားတယ်သရမဏမသိလိုက်ဘူးကြားတာတော့သိတယ်ငါကြားတယ်စိတ်ဆိုးတာလည်းသိလိုက်တယ်ငါစိတ်ဆိုးတယ်ဘယ်ယောဂီမဆိုပေါ့ ดาวเนี่ยสรามณะไม่ติดไหลพุงมงสายะสรามณะมาตวยวินนี่แหละเอ้อขันเพียงแล้วสิบาผิดตาတော့ไม่ยังตวยวินนี่แหละรู้เอ้อรู้ပြောอ่ะนะบาหลุร้องสอปริศัตตมโนนปาสอปาลิโหปริยัตก็เตียนไปนี่ล่ะหมอบล่ะครับพี่ก็กูอ่ะไม่ขันเพียงเอาลงออกมั้ยไม่ขันနိုင်น่ะแล้วไม่เสียหูบรรดุပြောตาတော့ เออไอ้หลอนาก็มาอตันจ้าล่ะเอาดมล่ะครับพี่แล้วเบี้ยบรรดุฤาษีชุบเนรงก็กูเดียวแต่ชุบเนล่ะเนาะครับพี่โหอ่ะเนาะหน้าเปล่าไล่ตาเว้ยดาวเนี่ยที่ก็ไม่คันหน่ายรู้สุดโดดาถั่วเตะไม่คันจริงรู้สุดโดดาก็ทะชิ้นเล่มาทะชิ้นโซดามาเด้โดดาไม่ถั่วรู้เอากะล่ะครับเออหลอเปล่าฤาษีหรอเอ้อกฤษัย นาจาราบารงบาลุตาดงเอ๊ะอะไรก็ไม่ติดหรอกสิงมงสาเป็ดสรามณะมงสายะสรามณะมงสายะปิริตานาไม่เบิงนาตอปิริตานาไม่เบิงนาตอปิริตานาไม่เบิงนาตอปิริตานังสรอเบิงนาตอเลยปุ๊บเป็ดตาอเบิงนาตอไม่เป็ดตะละละโหลไอ้หลอเนี่ยไปอ่ะ ปิลิตานาเนี่ยเสียกုံတော့သူတို့အားတဲ့ဒကမာကြီးတွေဒကာကြီးတွေမှာအဲဒီသရမဏတွေကနှိမ့်ဆက်နေတယ်တဲ့သရမဏဆိုတာဘယ်လိုဆုံးဆိုနာတဲ့နာရောပါပဲစိတ်ရောပါပဲဒေါတာတွေလောဘတွေရောပါပဲနာမှာမရှိဘူးလားရှိသလားရှိပါပါဘုရားနာကဘာတော့မြင်ကြတာဆိုရမြင်သိတာ မြင်တိတာကဘယ်လိုတော့မျက်စိမျက်စိနာတိဆိုဝိညာဉ်နဲ့ခန္ဓာဘာကနာတော့ဝိညာဉ်နဲ့ခန္ဓာအဲဝိညာဉ်နဲ့ခန္ဓာကြာတိတာကြာတိတာကိုဒကမာကြီးတို့ကငါမလုပ်ဘူးလားလုပ်သလားအဲအဲ့ဒါလိုကြာတိတာငါလုပ်နေတော့ခံပြင်းတာပေါ့အဲမိမဆိုရင်တခါလဲခံပြင်းသွားပြီယောက်ျားကခေါ်တော့မခံပြင်းဘူး
นาจาราบาติดารงสระบาราบาบุโลสระมนาภิเตตงวิญญาณะขันธ์วิญญาณะขันธ์วิญญาณะขันธ์เอลุติมานาจาราบารงวิญญาณะขันธ์ญัสสิมินาและบารงวิญญาณะขันธ์ตาเวญินติญินติขันธ์ญินติขันธ์มัตตาตุ่งเปญมัตตาตุ่งเปญเอคันเปญนาตุ่งเปญนา เสดนาขอได้กัมเพ็ดตัวได้เอ้อวิริกะมาจู้ล่นน่ะเพ็ดตัวได้อริยะรู้มาเอ้อมันจู้ล่นกูเอ้อหลุปัวตัวบ่กูเอ้อไอ้เว่พอได้ไอ้เว่พอได้หน้าท้องหน้าท้องไม่จ้าบิกูอ่ะไม่ล่นจู้อ่องลงเอ้อไอ้อ่ะอัตตกုံตัวล่ะเว้มันคันเพ็ดน่ะล่ะไม่สิเนี่ยไม่คันไหนน่ะไม่สิเนี่ยตุรกาเมยอุมาติสสกะปรมัยหาตะคาเด้ แม่สาวเนี่ยก็มีแหละตรงอ่ะแต่เอามีแล้วมาเพียงตู่ของกวยมาที่เรามาตะคาเด้ตะจาแม่งก็ลาพะยาเลยโซ่เว้บลูจีน่ะที่เรามาไม่บาพะยาไม่บาพะยาสรมาอัตตาปุคคละสรมามะหุบปาไม่เพียงเพียงไปแล้วพะยาเด้ไม่หุบเพียงเพียงเพียงกินน่ะแต่ไม่หุบปาเอ้อเอ้อเอ้อมันเพียงไม่ได้พะยาล่ะ อะไรนาจะกว่าอนัตตะဖြစ်နေပြီနာကတော့ပါတော့อนัตตะပါဗျာအဲ့ဒါဝิญญาณနဲ့ခန္ဓာပါတော့ဝิญญาณနဲ့ခန္ဓာပါအဲ့အဲ့လိုသိလိုက်လို့ရှိလို့ရှိရင်ကာရမကြီးကိုမခန္ဓာမူလခန္ဓာသလားမခန္ဓာပါဗျာပထမနှံဖြစ်သွားတယ်အဲ့ဒါအဲ့ဒါအာသွာအာသွာနာသမုပ္ပါဒါသောဇံအာသွာနာသမုပ္ပါဒါအဝိဇ္ဇာစာပဝတ္တတိ เออไม่ติดหรอวิชชาผิดตัวเด้กูก็กูไอ้อะไรนี่แหละกูใส่ป่ะญินนาบดุรงญินนาบดุรงวิญญาณเนี่ยขันธ์ญินนาบดุรงวิญญาณเนี่ยขันธ์โกก็กูญินไหนตะญินไหนครับพี่ครับบดุจอกญินตะรงญินไหนครับพี่ครับบดุจอกญินตะรงญินไหนครับพี่ครับอ่าอเล้นโนว่ารู้สิโลญินนาบ่ อเล่นเนาะนะลงต้นโลญัสสิจีโลอายงโลไอ้ห่าจองญินนาเลกุบ้าจองญินตะรงญินนาครับกูอ่ะกูญินไหนตะล่ะญินนาครับกูอ่ะกูไม่ရှိตะล่ะไม่ရှိပါဘူးครับเอ้อล่ะนี่ก็ตวยๆได้ห่านี่กูอ่ะกูไม่ရှိตาดิเนาะปีมาไม่ရှိပါဘူးโลเปียวโลไม่อยากหูไม่คันเจนไม่เพ็ดมาเอ้อล่ะมาอาตั้วไม่อยู่สิล่ะ ไอ้ดิเลวกูเพี้ยนเลยญินติดาบรูดงวิญญาณขันธ์วิญญาณขันธ์ญินติขันธ์ษาดาบรูดงวิญญาณขันธ์เอ้อดะกะมาจิโรขันธ์เพี้ยนเลยสว่าบาขันธ์ดงวิญญาณขันธ์มะขันธ์ไหนน่ะแลบาวะบาขันธ์ดงเอ๊ะๆๆใส่ซ้อดาแลบาขันธ์ดง เป็นขาแท้ขันธ์ดาเอากะล่ะเอาอะไรเนี่ยไม่รู้เสร็จแล้วดีกว่าแล้วใส่ได้เน่นเราไม่ตั๋วล่ะเออบาลุดาโรงต้องเปลี่ยนเออไอ้อะไรมันต้องเปลี่ยนออกมันต้องเปลี่ยนมาใกล้อ๋องลุกไปนี่ก็เลยธรรมะนี่ก็จ้าตาก็บ่รู้เทนตรงเนี่ยนาแล้วบ่รู้เทนตรง ไม่เทมุละเทนดล่ะเทมุละครับบาปุโลเทนตรงอ่าสาลุไม่เปล่าบาปุโลสรามณะไม่ตีหูละจ้าดาดิโหจ้าดาบรู้จ้าตรงนาก็จ้าบาดิโหวิญญาณก็จ้าเด้บรู้ก็จ้าตรงเตชะเตชะกฤษัยบาลุโสมาบะดาก็พระญาติตา พระญาติตัวตะคาเด้6เนี่ยปาลงเปลี่ยนไปแล้วตัวบ้ามาไม่ผิดอัตตกิละมถะนี่ผิดแน่กามทุกขังนี่ก็นิโรธก็ไม่ผิดรู้สุเป็นเนี่ยอัตตกิละมถะก็ผิดแน่อายุ5บ่นอกเลยไม่ไล่ไปเนี่ยไม่เรียนเอาอู้
เสียชมทําไมเนี่ยเห็นไม่ได้หรอกเป็นชอบในรู้ล่ะอย่าก็ดอดาก็ไม่ใช่ล่ะนวะล่ะแต่การจ้ะรอไอ้หลุจ้ามามีมาดิดอดะในรู้ล่ะไม่คันเนี่ยนะก็ไม่คันเนี่ยไม่คันเนี่ยฤทธิ์มาเอาอ่ะไอ้ดอกมาไอ้ดาบาดิโรงโซรออายุประมาณน่ะดิ เอ้าบาดิโรงอายุมีนามาอายุไม่ใช่หูล่ะใช่ครับย่าล่ะย่ออายุไม่ใช่หูล่ะใช่ครับย่าล่ะก็บ่อายุรงอตันอายุมีนาก็บ่อายุรงอายุครับอเส้นอายุนานาก็บ่อายุรงนานาครับเอ้ยอายุโซร่อ อายุมันไม่ติดอยู่ละติล่ะอายุมันติดอย่างมาบ่เอ้ออายุประมาณอายุใต้รู้สรุปสิรู้สิเนี่ยโทษะถั่วมุมล่ะน่าจ๋าล่ะตูก็ပြောတယ်ဆိုတော့အဲအာယုံဟုတ်သေးလားဟုတ်ပါဘူးသူကပြောတယ်ဆိုစမ်းသူကပြောတယ်အဲ့ဒါပါတော့ อตังก็อตังก็อตังก็ตูก็ပြောတယ်အဲ့လိုဖြစ်သွားတယ်อตังဆိုပါတော့อตังก็ပါတော့ဆိုอายุอตังก็ပါတော့อายุဟိုမခံပြင်းအောင်လောက်ရမှာเนาะမခံပြင်းမှာဟိုပြောက်မှာမဟုတ်လားမှန်ပါဗျာယောဂါတွေပြောက်မှာမခံပြင်းမှာခံပြင်းတဲ့ပုထုဇဉ်မှာနမယအာ ยอกาฤทธิ์เอ๋อายุงโลฉอโลสิเรมคันเพียงหน่ายมุลาคันเพียงดะลาคันเพียงมคันเพียงแม้หนีหน่ายดะลาไม่หนีหน่ายมุลาไม่หนีหน่ายครับพะเจ้าเอ้ออายุงโลสิอายุงเนี่ยอำมันติตัวอายุงเนี่ยตบอมันโกตีจินลักษณะสีดออายุงนี่ตบอมันโกตีจินลักษณะสีดออโมหะเสดะตะยละกอง อายุนี้ตบอมันก็ไม่ตีจริงลักษณะสีดอโมหะเสดะเลยไอ้ลูกกูติชาติมาตาฤาติก็ติก็ติแต่ตอดาเป็นน่ะขันเพียงนี่แหละเอ้ามันไม่ขันเพียงอ๋อนี่ก็เลิกออกมาน่ะปริยัติเนี่ยปฏิปักกัดไปแล้วปริเวราย่อโฉมโหชื่อก็ตรงอ่ะไอ้เดี๋ยวพยาธิแท้ก็ อะคือว่าตื่นมาเนี่ยแหละโทษะถั่วตาเว้ยกูตรุกาก็ပြောနေတယ်ก่านี่แหละโหมคันจินเนี่ยหลูอ่ะผ่าไล่ตาเว้ยไอ้หลูก็ไม่รู้ป่ะมคันหนังมุเลยตรุกาล่ะมันเมียนจินมุเลยเมียนจินน่ะมันเมียนจินมุล่ะไม่เมียนจินมุไม่เมียนจินอ่ะบ่าดงโทษะโทษะโทษะสว่าผิดตะดง อะไรปฏิยัติสมุปบาทเลยอะไรเดี๋ยวสาระตั้งปีนี่ด่าสาระตั้งปีนี่ได้ตีด่ากับปฏิยัติตีเลยเอ้ยหลัวไปแล้วปฏิยัติอ่ะมันเนี่ยไก่เด็กขาจะปฏิบัติเสียตัวเลยอาเจียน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 วิชาเนี่ยศาสนาวิชาก็ตีไปแล้วศาสนาก็เจียนไหลด่าเอ้ามาเด็กขาวิชาศาสนาตั้งปีนอสุดอาเจียนเนี่ย ကာလေအတိနဲ့ပြည်စုံတဲ့အခါကြမှာတခါတည်းသောတေသောဒေဝမနုပ်တိအမျက်ဖြစ်သွားပြီးတော့နတ်လူထဲမှာမျက်တာဖြစ်သွားတယ်ဟုတ်ကဲ့လားမှန်ပါဗျာအဲ့လိုစားရပေးတယ်ကလည်းတိဥမ္မမတိယဟိုပြောဒီပြောအခုမျက်စိမြင်တာဘယ်လိုမြင်တော့ဝိညာဉ်နဲ့ခန္ဓာဘာလို့မြင်တော့ เออเออเราจะมีนะดาริจะตีบูดาไปเนี่ยเราจะบูดาเต็มบูดาไปไม่ตีได้บูดาอ๋อญาติก็ไม่จีบูล่ะจีบูดาครับจีรอายิกขึ้นน่ะบ่อะคือมีนเนี่ยสออายิกอายิกอายิกขึ้นน่ะเนาะมีนเนี่ยสอบาลุล่ะรู้จีบูดาครับหลูหลูโหอเล้นอเล้นอ่ะโทอเล้นอ่ะดับปงอ่ะอเล้นป่าอ่ะดับปงป่าๆอ่ะแหละจีบูดาครับ
အလင်းဟာဟောနေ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 တဲ့ခါကျအရေးအရေးကလေးပြနှိမ့်လိုက်တဲ့ခါမှရှက်တာအဲ့ဒါလေးနှိမ့်လိုက်တော့ပွင့်သွားတဲ့ခါမှအလင်းဟာပြလိုက်တော့အရေးကြီးဝင်သွားတယ်မျက်စီထဲသူ့ဟိုကင်မရာထဲပေါ့ရှိတ်ရှိတ်ရှိတ်ကြီးပါရှိတ်ဆိုပါတော့အဲ့ဒါကမာကြီးတော့အခုမြင်နေတာရှိတ်ပြီပါတယ်တော့ရှိတ်ပါပါအဲ့ဒါအရေးတကယ်ယောက်ျားကြီးမမှတ်ဘူးလားမှန်ပါပါအဲ့ဒီတကယ်ယောက်ျားကြီးမှတ်တာဘယ်သူတော့အာဒိဋ္ဌိပါတကယ်ယောက်ျားကြီးမှတ်တာဘယ်သူတော့ဒကမာကြီးတွေကဒကမာကြီးတွေကလေအဲ့ဒါကုသိုက်ပါအဲ့လိုမမှတ်နဲ့မမှတ်လို့ရှိရင်ကဲယောက်ျားယူခြင်းလေးလားဒကမာကြီးကမှတ်နေတာဘဒူလို့မှတ်တော့မမှတ်ပါနဲ့ဆိုမှတ်နေရပဲနှလုံးဟာမှတ်တာဘဒူတော့ဒိဋ္ဌိတာအဲ့အဲ့ဒီမနောကံမှာအဲ့ဒီဒိဋ္ဌိကမနောကံကသူကလွန်ကျူးနေတယ်ဓမ္မကြီးတို့မှာဟုတ်ကဲ့လားအဲ့ဒီအမှတ်တွေမှားနေတယ်ဝိပ္ပန္နတာခေါ်တယ်အဲ့ဒီအမှတ်တွေလည်းမမှားနေတော့သရမဏမုံစာရတဲ့သရမဏတွေပဲရှိတော့တယ်ပဋိစ္စသမုပ္ပါဒ်သရမဏပဲရှိတော့နော်မှန်ပါဗျာဒါခုပြောတာတွေကအဲ့ဒီထဲဝင်သွားတယ်သရမဏမုံစာယသရမဏမုံစာယပိဋိဒါနမဘိန္နာတော့ပိဋိဒါနမဘိန္နာတော့အာတဝနံသမုပ္ပါဒါအာတဝနံသမုပ္ပါဒါအဝိဇ္ဇာစပဝတ္တတိအဝိဇ္ဇာစပဝတ္တတိဝတ္တမာဘာနာမိတ်ဆေဝံဝတ္တံအာဘာဒံအိစေဝံအာဘာဒံအိစေဝံအိစေဝံအိစေဝံဤသောခဲ့ပြီးတော်နည်းဖြင့်အိစေဝံဤသောခဲ့ပြီးတော်နည်းဖြင့်အာဘာဒံမပြအာဘာဒံမပြဝတ္တံဝတ္တရားကိုဝတ္တံဝတ္တရားကိုကဲမပြဘူးတဲ့အဲ့ဒါဝတ္တရားဝတ္တမာဘာနာမိတ်ဆေဝံတေဘုမကမနာရိကံတေဘုမကမနာရိကံအနာရိကံအစမတင်တော်နာရိကံအစမတင်တော်တေဘုမကဘုံသုံးပါး၌ဖြစ်တော်တေဘုမကဘုံသုံးပါး၌ဖြစ်တော်ဝတ္တံကိုလှဲ့လည်ခြင်းကိုဝတ္တံလှဲ့လည်ခြင်းကိုပဋိစ္စသမုပ္ပါဒောတိပဋိစ္စသမုပ္ပါဒောတိပဋိစ္စသမုပ္ပါဟု၍ပဋိစ္စသမုပ္ပါဟု၍မာမုနိမြတ်စွာဘုရားသည်မာမုနိမြတ်စွာဘုရားသည်ပထဝီတိဟောတော်မူ၏ပထဝီတိဟောတော်မူ၏အဲ့ဒါအဲ့လိုမပြတ်လှဲ့တာတေဘုမကဘုတေဘုမကကြီးတော်ရောက်သွားတယ်အဲ့ဒါဘုံသုံးပါးရောရောက်သွားတယ်အဲ့ဒီစိတ်ကအဲ့ဒီစိတ်ကအဲ့ဒါမပြတ်လှဲ့လေတာကိုဘာခေါ်တော့ဝတ္တရားအဲ့ဒါကလွတ်တော့မှာဘာတော့ဝိဝတ္တာအဲ့ဒါကလွတ်တာပါဘာတော့ဝိဝတ္တာအဲ့ဒါလို့တည်သွားတယ်မြတ်စွာဘုရားအလောင်းမှာပေါ့ဒုက္ခစရာကျင်းတယ်မြတ်စွာဘုရားအလောင်းမှာသရမဏတွေလှဲ့လဲနေတယ်တဲ့ဘုညာခณะခန္ဓာတွေဉာဏ်သိခံစားဉာဏ်သိခံစားခံမြင်တာပါတော့ခံစားအဲခံစားအဲ့ဒါခံစားဓကမာကြီးတို့ပြောနေတာနော်အဲ့ဓကမာကြီးတို့ကလည်းဒီခေါင်းကြီးတွေခြေကြီးတွေလက်ကြီးတွေနဲ့မှတ်မနေနဲ့ခေါင်းကြီးတွေခြေကြီးလက်ကြီးတွေကဥပါဒဏ်နဲ့ခန္ဓာဖြစ်သွားတယ်ဒါကြောင့်မနေ့ကချပေးလိုက်တာကပထမဆုံးမျက်စိနဲ့မြင်တော့အခါမျက်စိနဲ့မြင်တော့အခါအဝိဇ္ဇာတဏ္ဍာအဲရောက်တော့ငုတ်တုတ်ကြီးလေးဒါပထမဆုံးနေလို့ပြေးနေတယ်နော်ဝိညာဉ်ကိုလည်းဝိညာဉ်မှန်းသိအောင်မြင်သိတာကဘာတော့ဘောရှာထုတ်ပြလိုက်မယ်ရှာထုတ်ပြောင်းလိုက်မယ်ပုံမှန်လေးတွေရှာထုတ်ပြောင်းလိုက်တာဘာတော့မြင်မြင်တာဘယ်သူတော့အဲ့ဒါဝိညာဉ်ကမြင်တာမခံမြင်ဘူးလားခံမြင်သလားဘာဘူးလို့ခံမြင်တော့အဲ့ဒီဝိညာဉ်ကငါဖြစ်သွားတယ်အဲ့ဒီဝိညာဉ်ကဘာတော့ဝိညာဉ်ပဲဝိညာဉ်တော့အဲ့လိုကိုယ်ရဲ့တိတော့ကိုယ်ရဲ့တိလိုက်တာဟာကဒိဋ္ဌိတွေပြုတ်ဖို့လက်နာတွေပြုတ်ဖို့ဒကမာကြီးကိုကြားယုံနေမကြားနဲ့နော်တကယ်လဲကွဲနော်မြင်တိတာကဘာတော့
ยาติดากะบารอูอนันติดากะบารอูสาติดากะบารอูขิติดากะบารอูไอ้นี่ซ้นซ้อนเสียรอขิติเนี่ยหลุดตัวละคราวนี้กันเนี่ยตีตัวละป้อบากันนี่ลွန်จู้ดาดิบาดิไม่ลွန်จู้ดาดิยอမခံမြင်တာတွေရောခံမြင်တာတွေရောအကုန်သိသွားတယ်ဒကမာကြီးကအဲ့လိုမရိပ်ကြည့်သေးလို့ရိပ်မိဒကမာကြီးတို့လည်းစွန့်လွန်ဆရာတော်လို့ဖြစ်သွားမှာအဲ့ဒါထိတိကနေပြီးတော့ခံမြင်တာဖြစ်အောင်မလားဖြစ်ပါပါဘုရားအဲ့အဲ့လိုမခံမြင်တော့မဆွေကြီးကများကြမ်းနေဆွဲနှုတ်တယ်ခရင်မောထိုင်းနေကြမ်းနေဆွဲနှုတ်တယ်အားရိုက်အောင်လို့တယ်သူကလည်းအရိုက်ခံနေတယ်ရိုက်ခံတာငိုတော့ကောင်းတယ်ဒကမာကြီးတွေကယောက်ျားရိုက်ရင်အလွန်သဘောကျငိုရိုက်ဟဲရိုက်ဟဲမျက်ရည်ကလည်းကြာတယ်ဝန်းကလည်းသဘောကျတယ်အဲ့လိုဖြစ်ကုန်ဒါသရမနာယမုံဆာယသရမနာမုံဆာယပိလိဒါနမပိနာတော့ပိလိဒါနမပိနာတော့အာသဝနံသမုပ္ပါဒာအာသဝနံသမုပ္ပါဒာအဝိဇ္ဇာသပဝတ္တိဝိဇ္ဇာသပဝတ္တိဘုဒ္ဓမဘာနာမိတ်ဆေဝံဝိဇ္ဇာမဘာနာမိတ်ဆေဝံတေဘုမကမနာရိကံတေဘုမကမနာရိကံပဋိစ္စသမုပ္ပါဒောတိပဋိစ္စသမုပ္ပါဒောတိပထပေတိမန္ဟာမုနိပထပေတိမန္ဟာမုနိအဲ့လိုဖြစ်တာဘာတော့လို့မဲရင်ပဋိစ္စသမုပ္ပါလို့ပြောအဲ့လိုဖြစ်တာဘာတော့ပဋိစ္စသမုပ္ပါဒောတိအဲ့ဒါအနာရိကံဘယ်တော့မှစတော့အဲ့ဒါအနာဒီကတေးဘုံမကလည်းတေးဘုံမကလည်းမရောက်နိုင်တော့ဒကမာကြီးတို့ကရောက်ချင်တယ်အပယ်လေးပါးကလွတ်လွတ်တော့ဟောကောင်းတယ်လို့ဆိုဟောရရောက်တယ်တေးဘုံမကလည်းမပါဘူးလားပါပါတယ်ပါရင်ပါတော့ဝတ္တရားဖြစ်သွားတယ်အဲမြတ်စွာဘုရားကအဲ့ဒီဝတ္တရားမရောက်တော့ဘူးအာလာဒနဲ့ဥရကတို့ကရောက်နေလို့ရှိသေးတယ်အဲတေးဘုံမကဖြစ်တယ်ဝတ္တရားအာနိစဖြစ်သွားတယ်အာနိစဆိုအာယုံအာယုံဆိုကိုလိုချင်တယ်အဲ့ဒါအာတွားဖြစ်သွားတာပဲကောင်းဝင်ကြီးမလိုချင်ဘူးလားကောင်းဝင်ကြီးဆိုဘာတုံးအာယုံအာယုံစိတ်ကဘာတုံးအာရမဏိကအဲအာရမဏိကရံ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 ဓမ္မအာရပ္ပအဲ့ဒါပေါ့ရည်ရည်ဓမ္မဥပ္ပစံတိစိတ်ဓာတ်စေတိကအဲ့ဒါစိတ်ဓာတ်စေတိကဒါတိယုံနဲ့တည်တယ်နင်တို့တကယ်ဟောပြုတလားဆိုတော့အဟောမပြုဘူးဘာရပါလဲညာရပါလဲဘာတက်ပါလဲဘာအောင်ပါလဲနဲ့မြင်တိတာကဘယ်သူတော့ဘယ်မြင်တတ်ပါလဲခံစားတာကဘယ်သူတော့ဝိညာဉ်ကတာပါဗျာမှတ်သားတာကဘယ်သူတော့ဝိညာဉ်ကတာပါဗျာအဲ့ဒါမမှားဘူးလားမှားလားအဲ့ဒီမှတ်တာအဲ့ဒါသိညက်ခန္ဓာဓကမာကြီးတို့ဓကမာကြီးတို့လို့လည်းမမှတ်နဲ့ဓကမာကြီးတို့မှတ်ရင်ဘာတော့သိညက်ခန္ဓာမှားတော့ဒိဋ္ဌိဖြစ်သွားတယ်သိညက်ခန္ဓာဆိုရင်တော့ကိစ္စမရှိဘူးဒိဋ္ဌိတော့ဒိဋ္ဌိကတက္ကရာဒိဋ္ဌိဖြစ်သွားတယ်အတ္တဒိဋ္ဌိလည်းဖြစ်သွားတယ်ဒကမာကြီးတို့ဟာတင်ညက်ခန္ဓာတင်ညက်ခန္ဓာလို့ဤဟာတင်ညာလို့သိရတယ်မသိလို့လေရှင်ဒါမိမကြီးလို့မမှတ်နဲ့မှတ်ရင်တင်ညက်ခန္ဓာပြီးတော့ဒိဋ္ဌိဝင်သွားတော့အမားကြီးဖြစ်သွားတယ်အဲဒိဋ္ဌိဝင်တာဒကမာကြီးလို့ဆိုတော့အမားကြီးဖြစ်သွားပြီးတော့ယာကကလိုချင်ပြန်လာတယ်အဲဒကာကြီးချုံသွားမှကြောက်တယ်အဲ့လိုပါလေနှမြောတယ်ငိုတယ်ပေါ့အဲ့ဒါအာတော်တွေပေါ့အဲ့ဒီအာတော်တွေလွတ်မှမမပူလားမတာမတာတာဘာခန္ဓာရောအဲ့ဒါမမားနဲ့အမားရင်ဒိဋ္ဌိဖြစ်သွားတင်ရခန္ဓာပဲထားဒကာကြီးရောမမှတ်နဲ့တဉ္ဇခန္ဓာလို့တင်ထားခန္ဓာကိုငါမမှတ်နဲ့ခန္ဓာကိုငါမမှတ်နဲ့ငြိမ်းရမှာယငြိမ်းရမှာယ
သူရဲ့ကိုရှောင်ခြင်းပါသူရဲ့ကိုရှောင်ခြင်းပါခိဗူအောင်မှာခိဗူအောင်မှာပဋိနိဗ္ဗာန်စံလေရဲ့ပဋိနိဗ္ဗာန်စံလေရဲ့သုရောဒနာတဲ့သုရောဒနာတဲ့အဲ့လိုခန္ဓာကိုသိလိုက်တာလေးပဲခန္ဓာကိုတိညာကခန္ဓာကိုတိညာကလောတပံလောတပံပုထုဇဉ်မှန်သမျှပုထုဇဉ်မှန်သမျှကัญญအမှန်ကัญญအမှန်ပါဒံရွှေညာနဲ့ဖယ်ရှားပါဒံရွှေညာနဲ့ဖယ်ရှားကိုယ်ကိုယ်ကိုယ်ဘယ်လိုဖြစ်တယ်ကိုယ်ကိုယ်ကိုယ်ဘယ်လိုဖြစ်တယ်တွေ့ကြံကြလားတွေ့ကြံကြလားတွေ့ကြံရဲ့တွေ့ပြီးကြံကြရဲ့လားတဲ့မကြံပါဘူးတို့ယောက်ျားကလည်းယောက်ျားပဲမိန်းမကလည်းမိန်းမပဲလို့ဒီလိုပဲဖြစ်နေကြတာမဖြစ်ဘူးလားဖြစ်သလားကိုယ့်ဘက်ကိုပြီးတော့ရှိတာကဘာတော့အန္တာမတ္တရာကဘာတော့ဉာဏ်ပါပါဘုရားမတ္တပြီတော့ကိုဟဲ့ဘယ်ကလာတော့အေးငါဒီကလာတယ်မပြန်မပြောဘူးလားပြောပါပါအဲ့ဒါတုတ်ပြန်တာခေါ်တယ်ဘာခေါ်တော့တုတ်ပြန်ပါဘုရားအဲ့ဒါကသင်္ခါရခန္ဓာအဲ့ဒါဘာခန္ဓာတော့သင်္ခါရခန္ဓာပါဘုရားအဲ့ဒီကဘာလို့ဆိုလိုက်တော့မခံပြင်းဘူးလားခံပြင်းပါဘုရားခံမင်းတာဘာတော့တုတ်ပြန်တာမခံပြင်းရင်မတုတ်ပြန်ဘူးအဲလိုမှတ်တာခံပြင်းတာကဘာတော့သင်္ခါရကစေတနာတွေမဟုတ်ဘူးလားစေတနာတွေဝုတက်တယ်ဝေဒနာတင်ညာမှကျွန်းတဲ့ဟာတွေ50တောင်ရှိတယ်သမဝါဒသမကမအကုန်မပုံပါတယ်တင်ညာရောမတာတုတ်ပြန်မတာတုတ်ပြန်စကားပြောတာဘာလို့လာတော့တုံ့ပြန်သူကမပြောဘူးလားပြောပါဘူးအပေးသူကပြောမပြောဘူးလားပြောပါဘူးအယူမပြစ်ဘူးလားပြစ်ပါဘူးအဲ့ဒါအပေးယူဖြစ်တာအဲ့ဒါတုံ့ပြန်ခေါ်တာဘလုံးခောက်လိုက်တဲ့ဓာတ်ဆိုမယူဘူးလားမယူပါဘူးခင်ဗျာကြီးစီနှက်လိုက်တော့ကောမယူပါဘူးခေါင်းလောင်းထိုးလိုက်တော့ကောမယူပါဘူးခင်ဗျာဒကမကြီးကိုခေါင်းလောင်းကြီးကိုသူကထိုးလိုက်တော့မမီအဲ့ခေါင်းလုံးကြီးထိုးလိုက်တာကြီးလားခေါင်းလုံးကြီးခေါင်းထိုးလိုက်တယ်အမလဲနဲ့မအော်ဘူးလားအော်ပါပါဒကမာကြီးကဘာကြီးတော့ခေါင်းလုံးခေါင်းလုံးမာကြီးလေဖြစ်ကုန်တယ်ဒကာကြီးကဒုတ်ကြီးနဲ့ထိုးချလိုက်တာအော်သွားအဲ့ဒါဘာလုပ်တာတော့တုံ့ပြန်တုံ့ပြန်အဲ့အဲ့လိုတုံ့ပြန်တာငါမမှတ်နဲ့သင်္ခါရခန္ဓာဘာမမှတ်ရဘူးသင်္ခါရခန္ဓာဘာခန္ဓာတော့သင်္ခါရခန္ဓာပါဗျာသင်္ခါရခန္ဓာကိုငါမှတ်နေတာပေါ့ထမင်းစားလို့ဟိုမှာဝတ္တကြက်ကလေးစားလို့ခြိုတယ်ဘာလုပ်တာတော့တုံ့ပြန်တာဒါရှားကြီးကိုရှားကြီးပေါ်တင်းတော့ခြိုးမလားဘူးလားအဲ့ဒါဘာလုပ်တာတော့တုံ့ပြန်တာကွန်းစားတဲ့လူတွေကွန်းဟာကံကောင်းနလားအကြီးရထုတ်ထွေ့ထွေ့ပြမျိုးချရဲနန်းကြည့်တော့ကနန်းမနန်းဘူးလားကိုယ်မကြိုက်ဘူးလားကြိုက်တယ်ကိုယ်ကဘာတော့အာယုံအရသာအာယုံကိုအာယုံမှမသိဘဲနဲ့ကိုယ်လို့သိတော့မစားခြင်းဘူးလားအာယုံလို့သိစားခြင်းမလားအဲဒကမာကြီးတို့အဲ့လိုတော့ပဲကွန်းကြိုက်တဲ့လူတွေလို့ဖြစ်ယောက်ျားကြီးတွေကလည်းကွန်းကြိုက်အဲ့ဒါဘာလုပ်တာတော့အာယုံအာတုံ့ပြန်ပါလားအဲ့ဒါဘာခန္ဓာတော့ဣတရေခန္ဓာပါတုံ့ပြန်ရှင်သန်သောဇံရှင်သန်ရှင်နာဘူးရောဘာယုတ်တော့အဲ့ဒါရှင်းနေတာဓမ္မကြီးနောက်ကအခုစကားတုံးပြောပြီးနောက်ကမရှင်းဘူးလားရှင်းပါရဲ့ဗျာရှင်းတန်တာဘာလို့တော့ယောဂိတာယုတ်ပါဗျာအာယေဟုဒာယုတ်ရှိလို့ဒကာမကြီးတော့မသေးဘူးလားသေးသလားမသေးသေးဘူးတချို့သေးမှာယေဟုဒာယုတ်မရှိရင်ဘာတော့ရှင်းပါပါဗျာအဲ့ဒါမရှင်းနေတာဘာယုတ်ခေါ်တော့အဲ့ဒါယူတာရောက်ခေါ်တယ်စကားပြောတယ်တော့ဘာတော့တုံ့ပြန်တယ်တော့သချင်းဆိုတယ်တော့ဘာလုပ်တယ်ဆိုတော့ယုတ်ကဘာယုတ်တော့စိတ်တစားယုတ်ပါအဲ့ဒါစက်ယုတ်ပဋိစ္စသမုပ္ပါမလဲဘူးလားတဲ့လားမလဲပါဘူးအဲ့ဒါစက်ထက်ပါတဲ့ယုတ်မို့လို့ဘာယုတ်တော့ယုတ်ပါဘူး
อัตตชินะยุคก็บายุคดอกปิฏายุคก็บายุคถูกดล่ะไม่ถูกครับจะแท้ปาได้ยุคเนี่ยกูญัตติတော့မြင်တော့ဘာမြင်တော့ရှိပါဘူးယုတ်မြင်တာပဲမို့လားယုတ်မြင်တော့ဒေါသမထွက်ဘူးလားဒေါသထွက်တော့ဆိုတော့လောဘတွေຢາກတွေတဏှာတွေမဖြစ်ဘူးလားတဏှာတွေဖြစ်တာဘာယုတ်တော့စက်ယုတ်အဝိဇ္ဇာတွေတဏှာတွေဥပါဒေနာဖြစ်တဲ့ယုတ်ကဘာယုတ်တော့ဒီအောင်သေးဝယ်ရဖြစ်တဲ့ယုတ်ကဘာယုတ်တော့အသက်ရှင်တဲ့ယုတ်ကဘာယုတ်တော့အရှင်တန်ဖွင့်ထွားရှင်တန်ဖွင့်ထွားဤ၅ပါးဤ၅ပါးယုတ်ခန္ဓာဟူ၍မှတ်ရဤအဲ့ဒါခန္ဓာဒကမာကြီးတို့ဒကာကြီးတို့ကအဲ့ဒီ၅ပါးဖြစ်နေတယ်တဲ့ရိပ်မိဗလားဘုရားခေါ်တယ်ဒီကလာတယ်သမဇာကြွပါဆိုကြွာဒီကခေါ်တယ်ဟိုကမလာဘူးလားဟောအဲ့ဒါဘာလုပ်တာတော့တုံ့ပြန်တာအဲတုံ့ပြန်တာတင်ခါတဲ့ခန္ဓာတင်ခါတဲ့ခန္ဓာဒကာကြီးတော့ကိုင်းလိုက်လို့ရှိဒကမာကြီးတော့လည်းတုံ့ပြန်တယ်ဟုတ်ကလားအဲ့ဒါဘာခန္ဓာတော့တင်ခါတဲ့ခန္ဓာအဲ့ဒါဒကမာကြီးတော့မဟုတ်ဘူးဟုတ်ကလားငါမဟုတ်ဘူးအဲ့လိုသူမှအနတ္တငါမုတ်တာသိဗလားသိပါဘူးဘူးတွေတော့အနတ္တခန္ဓာတွေဟောတာတွေငိုတာတွေဘာခန္ဓာတော့သင်္ခါရခန္ဓာပါဗျာအဲ့လိုတုံ့ပြန်တဲ့ဟာသင်္ခါရခန္ဓာဟောတယ်မတုံ့ပြန်ဘူးဆိုရင်ဘယ်နှမမနေဘူးသင်္ခါရခန္ဓာမဖြစ်မရည်ခြင်းဘူးရည်တာလဲတုံ့ပြန်ရှင်းခြင်းဇာရှိတယ်ရှိတာအဲ့ဒါတုံ့ပြန်တာခေါ်တယ်သင်္ခါရခန္ဓာအဲ့ခန္ဓာ၅ပါးသိရင်ကိုယ်ကဒိဋ္ဌိကငါမဟုတ်မှန်းသိတော့သင်ကတောတပံဖြစ်သွားတယ်နောက်ဘိဇာနဲ့ဗျာပါဒကနှဲသွားမယ်ဒိဋ္ဌိကမရှိတော့ငါမဟုတ်ဘူးဆိုလည်းသိပြီလေမိမကြီးမဟုတ်ဘူးဆိုလည်းသိပြီလေခန္ဓာ၅ပါးဆိုလည်းသိပြီလေပြောမြင်တာဟာခန္ဓာပဲမြင်တာဘယ်လိုလုံးဘာခန္ဓာတော့မေးရင်အဲ့ဒါမြင်တယ်အဲ့ဒါမြင်တာအဲ့ဒါမြင်တော့မခံစားဘူးလားခံစားပါတယ်အဲ့ဒါဘာခန္ဓာတော့မြင်တော့သူတွေငါတွေတော့မမှတ်သားဘူးလားခံစားပါတယ်အဲ့ဒါဘာခန္ဓာတော့မြင်တာသိမြက်ခန္ဓာဒီလိုမခေါ်ခြင်းမပြောခြင်းဘူးလားမထူးခြင်းဘူးလားအဲ့ဒါကတုံ့ပြန်သင်္ခါရခန္ဓာသင်္ခါရခန္ဓာကိုငါမမှတ်ဘူးဆိုရင်ဒကမာကြီးတို့ဒိဋ္ဌိရှိသေးလားငါမှတ်တယ်ဆိုရင်ဘာရှိတော့ဟဲ့ကောင်မလို့ဆိုရင်ကြားတာကြားတယ်ဟဲ့ကောင်မဆိုမျက်စိကမြင်တော့တကယ်မိမကြီးတို့မထင်ဘူးလားမထင်နဲ့ထင်တာကဘာလို့တော့ဒိဋ္ဌိပါပါဘုရားအဲအထင်မမှားဘူးလားမှားသလားမှားပါဘုရားတမာဖြစ်သေးသလားဖြစ်ပါပါဘုရားမိစ္ဆာမဖြစ်ဘူးလားဖြစ်ပါပါဘုရားအဲမိစ္ဆာဒိဋ္ဌိဆိုအဲ့လိုဟာခေါ်တယ်ဒါကြောင့်တမာဒိဋ္ဌိနဲ့ဩတမာဒိဋ္ဌိနဲ့ဩဩပထမဆုံးဖြစ်သွားတယ်တရားကအဲ့ဒါဘာတော့လို့ဆိုတော့ခုနကပြောတဲ့ဇရာမဏမုံစာဇရာမဏဆိုရင်လည်းအဲ့ဒီမျက်စိမြင်တာအိုးပြီးသေးသွားတယ်အခုနားကြားပြီးတာကလည်းဘာတော့အိုးပြီးသေးသွားတာပဲမျက်စိမြင်တယ်နားကြားတယ်နှာခေါင်းကနာနာလည်းအဲ့ဇရာမဏအဲ့ဒါကလူတွေမိမတွေလို့ပဲထင်မနေဘူးလားအဲ့ဒါတွေးဝေးတာပေါ့သရမဏမုံစာယသရမဏမုံစာယထိုသံအဲ့ရဟာကုန်သရမဏမုံစာယသီလသာသေယောအတောဝိနောဘာသာဝိသသာသောဝိသတိဝိသုတိသာသာနာမိတိကိသိသေဣတိမာသာနိယသတိယသောဘာတောတိသာသနာမုနိအဲ
ဲ့ဒါသာရွတ်နေဘယ်သွားသွားတေကနေလေအဲ့ဒါရွတ်ဘယ်မှမရောက်တော့ဘူးနိဗ္ဗာန်ရောက်ပါအမှန်သိသွားတာလေသရမဏမှာအခုနော်ခုကြားနေတာတွေကဘာတွေတုံးဆိုရင်အဲ့လိုဆိုရင်သရမဏမမသိရခြင်းမတွေ့ဝေတော့ဘူးသရမဏမန္တာသိလိုက်မတွေ့ဝေတော့ဘူးအဲ့ဒါလည်းမနှိမ့်ဆက်တော့ဘူးအာတဝကလည်းမယိုစီးတော့ဘူးကဲသရမဏလို့သိနေမျက်စိကမြင်ဘုရုသိရမင်းသရမဏသိတော့အဝိဇ္ဇာဖြစ်သေးလားကဲဒီကမျက်စိနဲ့မြင်အဲ့ဒါကသရမဏပဲမျက်စိနဲ့မြင်သရမဏပင်သရမဏပင်ဤတွင်အတ္တမရှိသတည်းဤတွင်အတ္တမရှိသတည်းအတ္တမရှိတယ်ဆိုတာမျက်စိနဲ့မြင်သရမဏလို့သိလိုက်တဲ့နားနဲ့ကြားရင်နားနဲ့ကြားပါဘူးသရမဏနေသက်သေးလားသရမဏဘဒုဝတိတဲ့တုံးဆိုတော့တမာဒိဋ္ဌိကရှိတယ်အဲမိစ္ဆာဒိဋ္ဌိရှိသေးလားရှိတော့ပါဗျာအဲ့ဒါတောတပတိမဲ့ဖြစ်သွားတာပဲအဲသရမဏမှာတွေ့သေးလားရှိသေးပါဗျာအဲ့ဒါဉာဏ်ကြားရင်အဲ့ဒီတော့ဉာဏ်လာကြားတာဟာသရမဏလို့ဆိုလူတွေမိမတွေရောက်ကြားတယ်လို့မဆိုနဲ့ဒီလိုဆိုတွေ့ဝေးသွားလိမ့်မယ်အာတော့ရေယိုစိလိုက်မှာအာတော့မယိုစိကျင်ဘူးလားယိုစိကျင်သလားယိုစိကျင်လို့ရှိရင်သွားပြီးနှုတ်မဆက်လိုက်နဲ့ဆက်လိုက်ယိုစိပြီးကြိတ်မိဘူးလားမှန်ပါစကားမပြောလိုက်နဲ့ပြောလိုက်ရင်ဘာဖြစ်ဆုံးကဲနှုတ်ဆက်လိုက်ရင်လားညလည်းစကားကလည်းတိတ်ပြောချင်တာပဲပြောချင်ုံသာပြောချင်ပါပြောချင်ုံသာပြောချင်ပါပြီးတော့ရောဝိဇ္ဇာကြောင့်အဲ့လိုမှမြင်မြင်တယ်လို့ပဲထားလို့ရှိရင်ကဲအာတော်ရှိသေးလားအဲ့ဒါဝိဝတဖြစ်တယ်ဒိဋ္ဌိဒိဋ္ဌမတ်တာဟောမြင်နှုတ်ဆက်ခြင်းနဲ့ပြီးတော့မြင်တာကိုယောက်ျားလေးမြင်တယ်ဆိုပြီးကြိုက်ခြင်းနဲ့မိန်းမလေးမြင်တယ်ဆိုတော့ကြိုက်ခြင်းနဲ့ဟောဘုံနဲ့ဖော်လိုက်တော့တွေးလေထွက်ကုန်နော်ပြီးတော့တေးတော့ဟော6ယောက်ပြီးသွားတယ်မိန်းမ3ယောက်ယောက်ျား3ယောက်အနိစ္စဒုက္ခဖြစ်သွားတယ်တိပ္ပံဟာတွေက60 90တိမှန်ကုန်တယ်အဲ့ဒါဘာလောက်တာတော့မေးရင်သရမဏမုံစာယသောပါသိကိတာနာပဏ္ဏသောသာသာသိစားသမှုပါလို့ပြောလိုက်တာပဲအဲ့ဒါကိုမမေ့နဲ့အဲ့တော့အာတော့မလိုစီးတော့ဘူးလို့မအာတော့ကုံညံတယ်မဟုတ်လားမှန်ပါပါဗျာအဲ့ဒီအဖာနဲ့ဆန်းကျင်ဘက်လုတ်ပြလိုက်ဟုတ်ကလားမှန်ပါဗျာသာမဏလို့ဆိုသာမဏမဟုတ်ဘဲနဲ့လူတွေမိမတွေဆိုရင်အာတော့ရှိရောသာမဏလို့ဆိုလိုက်ရင်အာတော့မရှိတော့ဘူးအဲသာမဏမုံစားရမတွေ့ဝေတော့ဘူးဆိုရင်အာတော့လွတ်တယ်အဲ့ဒါမှတွေ့ပြီးတော့ယောက်ျားတွေမိန်းမတွေထင်လို့ရှင်တွေ့ဝေတယ်ယောက်ျားတွေမိန်းမတွေလာထင်လိုက်ပါယောက်ျားတွေမိန်းမတွေလာထင်လိုက်ပါသူပါတွေ့ဝေဖြစ်တည်းဒီသူပါတွေ့ဝေဖြစ်တည်းရတယ်မြင်တယ်လို့လာသိလေပါရတယ်မြင်တယ်လို့လာသိလေပါခန္ဓာလို့လာသိလေပါခန္ဓာလို့လာသိလေပါမပါအတော်ကုန်တည်းမပါအတော်ကုန်တည်းခန္ဓာရောဘယ်လိုလိုခြင်းတော့မလိုခြင်းတဏှာရှိသေးလားမရှိပါဘူးဗျာခန္ဓာတော့မလိုခြင်းဘူးယောက်ျားကြတော့လိုခြင်းတယ်အဲ့လိုဖြစ်သွားတယ်ဒါကြတွေ့ဝေတာမဟုတ်ဘူးလားမှန်ပါဗျာအဲ့ဒါမတွေ့ဝေနဲ့ယောက်ျားမဟုတ်ဘူးမြင်သိတာပါတော့မရှိပါဘူးဗျာကြားသိတာပါတော့မရှိပါဘူးဗျာနားသိတာပါတော့မရှိပါဘူးဗျာကြံသိတာကပါတော့မရှိပါဘူးဗျာကြံပြီးသိတာကမနှောပေါ့အဲ့ဒါဝိညာဉ်နဲ့ခန္ဓာအဲ့ဒါအဲ့ဒါတော့ခံစားတာကဘာခန္ဓာတော်ဘူးသိတာပါ
သားတာကဘာခန္ဓာတော့တုံ့ပြန်တာကဘာခန္ဓာတော့ရှင်သန်တာကဘာခန္ဓာတော့သမင်းစားတော့ရှင်းသန်းနေတယ်နော်သမင်းမစားရင်ဒီယုတ်ကြီးကရှင်းမမလားရှင်းပါဘူးခင်ဗျာအရက်20လောက်မစားဘူးဆိုရင်ဒီမျက်စိတွေကမမြင်ရတော့ဘူးမျက်စိတွေကမမြင်ရတော့ဘူးဒါကမျက်စိကမျက်ပြူလန်းသွားတယ်မျက်ပြူလန်းသွားပြီးတော့ဆိုရင်မလှုပ်တော့မတိတော့မကြားတော့ဘူးညင်ဘက်ကလေးကပဲလှုပ်နေဖုံးနေပင်နေလေးရှိနေအဲ့ဒါဒီလည်းမရှိရောဒါကလည်းမရှိတော့ဘူးတွေးဆုပ်သွားတယ်အဲ့လိုခေါ်တယ်แก่ตัวจองโซสาธุสาธุ